ပြည်သူလူထုပေါ်ဖိနှိပ်အုပ်ချုပ်ပြီးရက်ဆက်ကြမ်းကြုတ်မှုတွေကျူးလွန်နေတဲ့မြန်မာစစ်အစိုးရရဲ့ဝင်ငွေလမ်းကြောင်းတွေကိုဖျက်တောက်ဖို့စစ်လက်နက်တင်သွင်းမှုတွေကိုရပ်ဆိုင်းဖို့နိုင်ငံတကာအတိုင်ဝန်အနေနဲ့ပိုပြီး intake RIP အားပေးစေလိုကြောင်းကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရုံးကတိုက်တွန်းတောင်းဆိုလိုက်ပါတယ်မြန်မာနိုင်ငံဟာပြီးခဲ့တဲ့နှစ်စံပိုင်းမှာဒီမိုကရေစီရည်သားအစိုးရကိုစစ်တပ်ကတရားလက်မှတ်ဖြုတ်ချပြီးတော့အာဏာသိမ်းလိုက်တဲ့ဖြစ်စဉ်နောက်ပိုင်းမှာနိုင်ငံရေးစီးပွားရေးကဏ္ဍပေါင်းစုံမှာထိခိုက်ကြဆင်းမှုတွေကြုံနေရပါတယ်။အာဏာသိမ်းစစ်တပ်ရဲ့ကြမ်းကြုတ်ရဆက်မှုတွေပေါ်မခံမရနိုင်လို့လက်နက်ကင်တော်လန်တဲ့လှုပ်ရှားမှုတွေကလည်းနိုင်ငံအနှံ့မှာပုံမှန်အားကောင်းလာနေပါတယ်။ကုလသမဂ္ဂကအာဏာသိမ်းစစ်ကောင်စီဟာအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေနဲ့လူသားမျိုးနွယ်ပေါ်ရာဇဝတ်မှုတွေကျူးလွန်နေကြောင်းစွပ်စွဲထားပါတယ်။စက်တင်ဘာ16ရက်မှာလူခွင့်ဆိုင်ရာမဟာမင်းကြီးရုံးကတင်သွင်းတဲ့အစီရင်ခံစာမှာတော့နိုင်ငံကိုတင့်တိလျှောက်ပတ်ပြီးမျှတတဲ့နီလန်းမျိုးတွေနဲ့ကင်တွဲအုပ်ချုပ်နိုင်ခြင်းမရှိတဲ့စစ်ကောင်စီပေါ်နိုင်ငံတကာနဲ့ပုံမှုကင်းကွာအောင်ဖိအားပေးဖို့အကြံပြုတောင်းဆိုထားပါတယ်။ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာစစ်တပ်တို့ကနိုင်ငံခြားငွေရရှိစေတဲ့စီးပွားရေးကွန်ရက်တွေကိုဖိအားပေးဖြိုလဲနိုင်အောင်ပြစ်မှတ်ထားအေးအေးယူပိတ်ဆို့မှုတွေလှုပ်ဆောင်တင်ကြောင်းနဲ့မြန်မာစစ်တပ်စီလက်နက်တင်သွင်းရောင်းချမှုတွေကိုပိတ်ပင်တင်ကြောင်းနဲ့အစီရင်ခံစာမှာထည့်သွင်းဖော်ပြထားပါတယ်။မြန်မာစစ်တပ်ကိုစီးပွားရေးရာပို့ပြီးအထူးကြံမွန်းချက်လောက်ဖိအားပေးဖို့မြန်မာပြည်သူတွေစီကတောင်းဆိုမှုကိုဖြည့်ဆည်းပေးဖို့အတွက်နိုင်ငံတကာအတိုင်ဝန်ဟာကိုယ်စွမ်းညံစွမ်းရှိသမျှအထည့်ကြိုးပမ်းဆောင်ရွက်တင်နေပြီဖြစ်ကြောင်းကုလသမဂ္ဂရဲ့လူခွင့်ဆိုင်ရာမူဝါဒတွေကိုအဓိကကင်တွယ်နေတဲ့ရုံးဌာနကဆိုပါတယ်။အမေရိကန်၊ဗြိတိန်၊ကနေဒါနဲ့ဥရောပသမ္မတတို့ဟာမြန်မာစစ်ကောင်စီပေါ်အရေးယူပိတ်ဆို့မှုတွေကြကြဲပြန့်ပြန့်တက်မှတ်လှုပ်ဆောင်ထားပေမဲ့အိန္ဒိယနိုင်ငံတချို့ကတော့မြန်မာနဲ့ကုန်သွယ်နေဆဲဖြစ်သလိုစစ်ကောင်စီတို့ကလိုအပ်တဲ့လက်နက်ခဲယမ်းမီးကျောက်တွေတင်ပို့တဲ့နိုင်ငံတွေလည်းရှိနေဆဲပါတရုတ်ကမြန်မာပြည်တွင်းမှာရန်လိုတိုက်ခိုက်မှုတွေချုပ်ငြိမ်းစေဖို့အတန်ကောင်းဟစ်တောင်းဆိုရင်းစစ်ကောင်စီကိုတွေဝိုက်ထောက်ခံနေသလိုရုရှားကလည်းအာဏာသိမ်းစစ်ဗိုလ်ချုပ်တွေအားအထားဆုံးတန်နမန်ရေးရာမဟာမိတ်ဖြစ်ပျောင်ပျောင်တင်းတင်းရပ်တည်နေပါတယ်ကုလသမဂ္ဂလူခွင့်ဆိုင်ရာမဟာမင်းကြီးရုံးရဲ့အစီရင်ခံစာအရရုရှားဟာမြန်မာစစ်တပ်တို့တိုက်လေရင်တွေတန်ချက်ကာရင်တွေတင်ပို့ခဲ့ပြီးတော့တရုတ်ကလည်းတိုက်လေရင်နဲ့တည်ယူပို့ဆောင်ရေးလေရင်တွေလွှဲပြောင်းပေးခဲ့ကြောင်းသိရပါတယ်။ဆာဗီးယားကလက်နက်ကြီးကြီးစံတွေထောက်ပံ့ပေးနေပြီးတော့အိန္ဒိယကအဝေးထိန်းစနစ်နဲ့အသုံးပြုနိုင်တဲ့လေကြောင်းကာကွယ်ရေးစနစ်တစ်ခုပေးအပ်ထားတယ်လို့သိရပါတယ်။